ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့မဒီပွဲကိုတက်ဖို့အတွက်ပေါ့နော်Facebook ကနေတိုင်းလုံးမှာ Facebook ကနေပြီးတော့post တွေကို share လုပ်ရတာပေါ့နော်ဟုတ်ကဲ့အဲ့ဒါဆိုရင်ဒီ Facebook အခုဆွေးနွေးပွဲတွေလုပ်သွားရင်ပေါ့နော်ဒီမြန်မာနိုင်ငံမှာရှိတဲ့လူတိုင်း internet သုံးဖို့အတွက်ပေါ့နော်ဒါကဆွေးနွေးပွဲလုပ်သွားရင်အဲ့ဒီပေါ်မှာအဲဒီမှာပေါ့